ောင်နှပင်စိုက်ပျိုးမွေးမြူရေးအထူးဆောင်အတွင်မှာစိုက်ပျိုးမွေးမြူရေးလုပ်ငန်းလောက်ကန်ခွင့်ရရှိထားသူတွေအနေနဲ့မူလခွင့်ပြုမိတ်စာရွက်စာရမ်းနဲ့အတူထူးဆောင်လုပ်ငန်းကော်မတီထံဇွန်လ23ရက်နေ့နောက်ဆုံးထားပြီးကွင်ဆင်စစ်ဆေးမှုခံယူဖို့အတည်ပြုထားပါတယ်ခြားသူတဦးထံလွှဲပြောင်းရောင်းချထားပါကလည်းရောင်းချရတဲ့စာရွက်စာရမ်းအထောက်အထားတွေကိုတပါးရဲယူဆောင်တင်ပြရမယ်လို့အတည်ပြုကြေညာချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့စနေနေ့ကအဖွဲ့ချုပ်မှုကြီးမင်းအောင်လှိုင်ညောင်နှပင်အထူးဆောင်ကိုတွားရောက်ခဲ့ပြီးနောက်ထူးဆောင်အတွင်းလောက်ကန်ခွင့်ရသူတွေကိုပြန်လည်စစ်ဆေးမယ်ဆိုတဲ့အတည်ပြုချက်ထွက်ပေါ်လာခဲ့တာပါနာဖာဆိုရလက်ထက်1999ခုနှစ်မှာညောင်နှပင်စိုက်မွေးအထူးဆောင်ကိုစတင်အကောင့်ထဲပေါ်ခဲ့ပြီးယနေ့အထိလုပ်ငန်းဆောင်ရွက်လိုသူ1192ဦးကိုလုပ်ကင်ခွင့်ပြုခဲ့ကာတဦးချင်းစီကိုလုပ်ငန်းလုပ်ကင်ခွင့်အမိန့်စာထုတ်ပေးခဲ့ပါတယ်တို့ပေမဲ့ဆောင်ရွက်ခွင့်ရသူတွေကမြေပြင်မှာအပြည့်အဝလုပ်ကင်ခြင်းမရှိလို့စုံအနီးကပ်ကြီးကျက်သူတွေကကွင်းဆင့်စစ်ဆေးခဲ့ပြီးတချို့ကမူလလုပ်ကင်ခွင့်ရရှိထားပေမဲ့တချို့ကတော့မူလပိုင်ရှင်ထံကနေဝယ်ယူလွှဲပြောင်းရယူထားသူတွေဖြစ်ကြောင်းတွေ့ရှိခဲ့ပါတယ်ဆောင်ကြီးကျယ်ကော်မတီကမြေပြင်မှာအမှန်တကယ်စိုက်ပျိုးနေသူတွေကိုသာလုပ်ကင်ခွင့်လက်မှတ်တွေထုတ်ပေးဆောင်ရွက်မယ်လို့အတည်ပြုထားပါတယ်ဒါကြောင့်မူလပိုင်ရှင်ထံကနေလက်လွဲရယူထားသူကဝယ်ယူထားတဲ့အထောက်အထားစာရွက်စာတမ်းတွေတပါးရဲယူဆောင်ပြီးအထူးဆောင်ကော်မတီထံလာရောက်ဆက်သွယ်စစ်ဆေးမှုခံယူရမယ်လို့ဆိုပါတယ်။အထောက်အထားအပြည့်အစုံရှိမယ်ဆိုရင်ဆက်လက်စိုက်ပျိုးမွေးမြူခွင့်ရရှိရေးဆောင်ရွက်ပေးတော့မှာဖြစ်ပြီးသတ်မှတ်ကာလအတွင်းလာရောက်ဆက်သွယ်နိုင်ခြင်းအထောက်အထားစာရွက်စာတမ်းနဲ့တင်ပြစစ်ဆေးမှုခံယူခြင်းမပြုပါကလုပ်ကင်ခွင့်တွေပြန်လည်ရုပ်သိမ်းတော့မယ်လို့ထုတ်ပြန်ကြေညာထားပါတယ်ခင်ဗျာ။Thank you.